ဒီစင်မာလာဟာမြေပဲပေါ်ချိန်ဖြစ်ပြီးစီကျိတ်ဆက်ဝဲပြီးစီကျိတ်ရောင်းချသူတွေစီလုံငန်းလုပ်ကိုင်းလို့သူတွေမနစ်ကဒီစင်မာထက်နှစ်ဆဒေါ်လာတွေလို့စီဆက်ရောင်းချသူတွေထံမှသိရပါတယ်စီဆက်ဝဲသူအများစုဟာရွှေဘိုနဲ့မကွေးလိုမြေပြန့်ဒေသတွေကဝဲများနေပြီးတောင်ပေါ်ဒေသကိုတော့စီဆက်တွေပို့ဖို့ခက်ခဲနေသေးတဲ့အတွက်တိတ်မရောရဘူးလို့ဆိုပါတယ်။မြေပဲပေါ်ချိန်စီဆက်တွေဝဲယူမှုများနေတာနဲ့စီဆက်ဈေးနှုန်းမြင့်လာတာကိုစီဆက်ရောင်းချသည့်လုပ်ငန်းမှတာဝန်ရှိသူတဦးကအခုလိုပြောပြထားပါတယ်။သွက်ပါတယ်မှာအခုဒီ17လပိုင်းကဆိုတော့ပေါ်ချိန်ရာသီချိန်ဆိုတော့ဟိုဘလို့ပြောမှာဝယ်တော့လိုက်ပါတယ်ဈေးတန်းကတော့ရင်ဈေးလေးတစ်နည်းနည်းတော့ဟိုဖြစ်မှာပဲယူဈေးကြီးရပါတယ်ဆိုတော့ဈေးကနည်းနည်းပါအများကြီးတော့မဟုတ်ဘူးအခုကတော့ဆိုပါပေါ့အခုဒီကဒီနှစ်ကတော့မြေပြန့်ကများတယ်ဒီနာဟိုဒီနာဒီနာဝင်ကျင်ပေါ့ရှုဘဘတ်တို့ဒီနာမုံတိုင်းတို့ဒီနာလိုင်းတို့ဒီနီနာဝင်ကျင်နေကြောင်းနေရတောင်ပေါ်ဘက်ကလောဆဲပို့နေရလေးပေါ့၃လဟိုပေါ့ဟိုပေါ့15လုံးအလုံး20လောက်တော့ရောင်းရတယ်ထူလာတာပေါ့ဟိုအရင်ပုံမှန်ကတော့ဟိုပေါ့၃လဟိုဟို5လုံး8လုံးလောက်ပေါ့မစားတော့ဒူလာတာပေါ့ဟုတ်ဟုတ်စီဆက်ထောင်ကြီးစီလုံငန်းလုပ်ကိုင်းလို့သူတွေတိုးလာတာကြောင့်စီဆက်ရောင်းလို့အတန်နေပြီးလက်တလုံးမှာတည်ယူပို့ဆောင်စရိတ်တွေတိုးလာတဲ့အတွက်စီဆက်စိနှုံတွေကျပ်5သိန်းမှ10သိန်းအထိတက်လာတယ်လို့ဆိုပါတယ်ပုံမှန်3လကိုစီကျိတ်ဆက်အကြီး9လုံး8လုံးလောက်ရောင်းချနေရမှာအခု3လအတွင်းစီဆက်လုံးရေ20လောက်ရောင်းချနေရတယ်လို့ပြောပါတယ်ရေပဲစီ၊နှမ်းစီ၊နေကြာစီစတဲ့စီထွက်သီးနှံတွေကိုကျိတ်နိုင်တဲ့စီဆက်အမျိုးအစားအမျိုးမျိုးရှိတဲ့အနက်တနိုင်တပိုင်သုံးစီဆက်တွေထက်လုပ်ငန်းသုံးစီဆက်တွေကရောင်းဝပိုသွက်နေတာဖြစ်ပါရယ်။ပြည်ပမှာစီကျိတ်ဆက်တွေအပြင်ဈေးသက်သာတဲ့ပြည်တွင်းထုတ်စီဆက်တွေလည်းအားပေးသူတွေများပြားနေတယ်လို့သိရပါရယ်ရှင်။